လီဗာပူးကို Old Trafford စီခေါ်ပြီးဟီးဟာလုပ်ပေးလိုက်တဲ့ United ပရိသတ်အားလုံးပဲမင်္ဂလာပါဗျာရှင်တို့ iPad ခွန်ရှေကို online အချင်းကနေအားလုံးကိုပြန်လည်ကြိုလိုက်ပါရစေ United တို့ကတော့လီဗာပူးကိုအချိန်မတော်အင်ခေါ် TV ဟီးဟာလုပ်ပေးလိုက်ပြီဖြစ်ပါတယ်ဒီနေ့ဝဲကြောင်းလိုက်တာတင်ချာနေရပါချန်ပီယံလိဝင်ခွင့်ရဖို့တေချာသွားပြီဖြစ်တယ်တော့အဆင့်3နဲ့ရာသီသိမ်းနိုင်ဖို့ပါရိုင်းလုံးများသွားခဲ့တာပဲဖြစ်ပါတယ် United ကလီဗာပူးကို8ရာသီမှာအိမ်ခွင့်မှာရောဝဲခွင့်မှာပါအနိုင်ရသွားခဲ့တာဖြစ်ပြီးဒါဟာ2015-16ဘောလုံးရာသီနောက်ပိုင်းပထမဆုံးချိန်လည်းဖြစ်ပါတယ်ပွဲစတာချင်း6မိနစ်မှာတင်ဒန်ယာကနေပြန်လာတဲ့မာတီယက်ကွန်ညာကဘရိုင်ယန်အမ်ဘူမိုရဲ့ထောက်ခံဘောကနေတဆင့်ရရှိလာတဲ့ခွင့်ရေးကိုအသုံးချပြီးဖွင့်ကိုသွင်းယူပေးခဲ့ပါတယ်ဒီကောရလီဗာပူးကွင်းလေလိုမတ်အယ်လစ်စတာနဲ့ TV လန်ချောင်းပြောင်းဝင်သွားခဲ့တာဖြစ်ပါတယ်United 14မိနစ်မှာတော့ဒုတိယဂိုးထည့်ရခဲ့ပြန်ပါတယ်လုံရှော့ရဲ့ပြည့်တင်ဘောကို Bruno Fernandes ကကောင်းတက်ပြီးတော့ဂိုးရှိကိုချပေးခဲ့တာကလီဗာပူးသမားဝူမန်ကကောင်းကောင်းဖျက်ထုတ်နိုင်ခဲ့ပြီးဗဂျမင်ရှက်ကွဲကိုလုံးနဲ့ထိပြီးတော့ဂိုးဝင်သွားခဲ့တာပါတကယ်တော့ Bruno ဟာဒီဂိုးနဲ့ကဂိုးဖန်နေမှုရခဲ့ရင်တရားဒီအတွင်းဂိုးဖန်နေမှုအများဆုံးစံချိန်ကိုအမိလိုက်နိုင်မှာဖြစ်ပြီးမဲ့ဂိုးသမားနဲ့ထိသွားခဲ့တာကြောင့်ဒီစံချိန်ကိုရဖို့ဆောက်ရအောင်မှာဖြစ်ပါတယ်ဒီဝက်မှာအားလုံးကိုထိလန့်သွားစေခဲ့တာကတော့ဂရမီနီးပြကြီးဆိုင်လက်ဖာဦးဆန်နေမကောင်းလို့ပွဲမစားခင်တနာရီလိုမှာဆင်းုံတင်လိုက်ရတဲ့တဲ့မှာပဲဒါပေမဲ့နီးပြကြီးကတော့အခုတော့ဘေးကင်းသွားပါပြီလို့သိရပါတယ်ပွဲပြီးကန်ဒီပထမပိုင်းမှာပရိသတ်တွေကလည်းနီးပြကြီးနာမည်ကိုတင်းကြီးတညွတ်တဲဟစ်ကျွေးအားပေးခဲ့ကြတာရင်းနဲ့ထိစရာပါပဲဒုတိယပိုင်းအစားမှာ United ဘက်ကအာယုံစူးစိုက်မှုအနေငယ်ရောနေသွားခဲ့ပြီးအာမက်တီယာလိုရဲ့အမားကနေတဆင်လီဗာပူးကဆိုဗော်စတိုင်းရဲ့ဂိုးနဲ့ခြေပေါင်းတစ်ခုပြန်ရသွားခဲ့ပါတယ်အဲ့တော့56မိနစ်မှာတော့ဂလမလန်စပန်ရဲ့စိုးရတဲ့ပေးပို့မှုအမားကနေတဆင်ကိုရီကဘိုကဒုတိယခြေပါကိုသွင်းယူသွားလို့2ဂိုးစီတေးဖြစ်သွားခဲ့တာကြောင့် Old Trafford ကွင်းကြီးတစ်ခုလုံးတိတ်ဆိတ်သွားခဲ့ရပါတယ်။ United ဟာ1984ခုနှစ်နောက်ပိုင်းအိမ်ခွင်းမှာပထမဆုံးအကြိမ်ဥဆောင်ထားခဲ့ပြီးမှရှုံးတဲ့မှတ်တမ်းဆိုကြီးပြန်ဖြစ်တော့မလားတော့စွန့်ရင်ကြဖြစ်ပါတယ်။ဒါပေမဲ့ပွဲပြီးဖို့73မိနစ်အလိုမှာတော့အသက်19နှစ်အရွယ်အကယ်ဒမီကျယ်ဝင့်ကိုဘီမိုင်နိုကကယ်တင်ရှင်ဖြစ်လာခဲ့ပါတယ်။မိုင်နိုကအမဲကောင်းတိုင်းချပေးမှုကို area ထိတ်ကနေပြီးတင်းငိမ့်နဲ့ကိုရဲ့အောက်ခြေတောက်တဲ့ကိုလှလောက်ပကန်သွင်းပြီးအနိုင်ကိုရယူပေးခဲ့တာပါဒီကောကမိုင်နိုအတွက်တော့အသင်းနဲ့9နှစ်တန်းတိုးပြီးတဲ့နောက်ပထမအဆုံးသွင်းတဲ့ဂိုးလည်းဖြစ်တယ်လို့သူ့ရဲ့အနာဂတ်မှာ United မှာပဲရှိနေတယ်ဆိုတာသက်သေပြလိုက်တာပါပဲ။ယာယီနီးပြမိုက်ကယ်ကာရစ်ကတော့သူ့ရဲ့လက်ထက်မှာလီဗာပူးမန်စီးတီးအာဆနယ်ချယ်ဆီတော်တင်ဟော့စပါနဲ့အသင်းကြီး9သင်းစလုံးကိုအနိုင်ယူပြခဲ့တာကြောင့်သူ့အမြဲတမ်းနီးပြပြင်ခံဖို့တောင်းဆိုတန်နေတဲ့အရန်ကိုကျေလောင်လာခဲ့ပါတယ်။ကာရစ်ကတော့ဒါကစားသမားတွေနဲ့ဝန်ထမ်းတွေရဲ့စူးစမ်းမှုကြောင့်ပါလို့နှိမ့်ချပြောဆိုသွားခဲ့ပေမဲ့သူ့ရဲ့နီးပြပိုင်းပြောင်းလဲမှုတွေကတော့ထိရောက်ခဲ့တာအားလုံးသိပါပြီ။ဒီနိုင်ပွဲကြောင့်နိုင်တာရမယ်64မှတ်နဲ့အဆင့်3နေရာမှာအခိုင်အမာရပ်တည်နေခဲ့ပြီးလာမယ့်ရာသီချန်ပီယံလိဂ်မှာမြင်တွေ့ရတော့မှာဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာဗီဒီယိုကလောက်ပါပဲ။နောက်နေ့မှာလည်းအားကစားနဲ့ပတ်သက်တဲ့သတင်းကြောင်းတွေတင်ဆက်ပေးတော့မှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ page ကို like and follow လုပ်ပြီးဒီဗီဒီယိုလေးကိုလည်း share ပေးကြပါဦးလို့ပြောရင်းနဲ့ညီကောင်းချိုးလိုက်ရပါတယ်ခင်ဗျာ။